ချင်းချပွဲတော်မှာချစ်ခင်လေးစားတန်ဖိုးထားရသူများကို Brands နဲ့ကာဝါပြုကြပါစို့70ပြည်သားများမင်္ဂလာပါခင်ဗျာဒီတစ်ပတ်တော့ကျွန်တော်တို့ COVID-19 ကလည်းကျွန်တော်တို့ထိနိုင်တယ်လို့လို့နဲ့ဟိုရဲရဲဝံ့ဝံ့ထိနိုင်ပါပြီလို့မထင်ညာနိုင်သေးဘူးပေါ့နော်အဲ့တော့ကျွန်တော်တို့ယူနေလူဓာတ်တွေကလည်း positive တွေထပ်ထွက်လာတယ်ပြေဆုံးလည်းရှိလာတော့ကျွန်တော်ရဲ့ကိုဒီ COVID ကာလကလည်းတော်တော်လေးကြာလာတာလူတွေကခုနကုသတဲ့ဆေးအပိုင်းကို remdesivir ဆိုပြီးတော့ကျွန်တော်မျှော်လင့်လိုက်တာပေါ့နော်အဲ့ဒီမှာလည်းဟိုကမ္ဘာကျန်းမာရေးအဖွဲ့က remdesivir သည်တော့တိတ်ပြီးတော့ဆမ်းမထက်ပါဘူးဆိုတာမျိုးပါလာပြန်တော့အမေရိကန်ဘက်ကတော့ဒါရီယာသလောဆယ်ဘာပြောမလဲဆိုလို့ရှိရင်သူတို့လည်းထုတ်ထားတဲ့နိုင်ငံအစခဲ့တာဟုတ်နော်ကောင်းနေဒီလီယက်ကနေစခဲ့တဲ့ဆေးဝါးဆိုတော့သူတို့ကဒီဆေးကိုဟိုနေဘာပြောနလန်ထတာမြန်နေပေါ့နော်အဲ့လိုလေးအရင်ပွားတာလေးတွေ့လာတာကိုယ့်ဘက်ကလည်း remdesivir ကိုအိန္ဒိယနဲ့ကျွန်တော်ဝယ်လိုက်ကြတယ်အဲ့တော့ကျွန်တော်တို့ဘက်ကဒါကုသတဲ့အပိုင်းပေါ့အဲ့တော့ကာကွယ်မဲ့အပိုင်းကိုလည်းကျွန်တော်နည်းနည်းလေးမျှော်မှန်းလာကြတာပေါ့နော်အခုဒီနိုင်ငံသိပ်ပကြရင်ရပဲကျွန်တော်နိုင်ငံကိုဒီ covid ကာဝယ်ဆေးတွေရလာလို့ရှင်ပေးပါမယ်ဆိုတာမျိုးကြီးပေါ့เนาะကိုကဝယ်မယ်ဝယ်ပေါ့เนาะကဘာကျမ်းမာရေးဖွဲ့ကြီးကလည်းဒီ covid ကာဝယ်ဆေးတွေပေါ်လာရင်ဒီကဘာလုံးအားလုံးလူတိုင်းဟိုမထိုးနိုင်တော့မှเนาะကျွန်တော်လွှမ်းခြုံပြီးတော့ထိုးနိုင်တဲ့အနေအထားမျိုးမျက်မျက်တက်တက်ပေါ့ဒီတိုင်းပြည်အကုန်လုံးတိုင်းနိုင်ငံတိုင်းရသွားအောင်သူကရသွားအောင်လုပ်ပေးမယ့်အစီအစဉ်တွေဆွဲနေတယ်ကိုနိုင်ငံမှာလည်းဒီလိုပဲကိုဗစ်ကာကွယ်ဆေးရလာရင်ဘယ်လိုတွေစထိုးမလဲဆိုတော့တို့ကကျွန်တော်တို့အစည်းအဝေးထိုင်ပြီးတော့နော်20ရာခိုင်နှုန်းဟိုကျွန်တော်တို့တိုင်းပြည်ရဲ့လူဦးရေ20ရာခိုင်နှုန်းကိုအရင်ဆုံးစထိုးမယ်အဲ့20ရာခိုင်နှုန်းကကျမရဲ့ဝန်ထမ်းတွေပေါ့နော်ဒီလူတွေရော့မနေသွားအောင်ဒီကြားထဲမှာအသက်ကြီးတဲ့လူတွေအဲ့မှာယောဂအခန်းရှိတဲ့လူတွေဒါတွေကိုဦးစားပေးပြီးတော့အဲကိုတနိုင်ငံလုံး54သန်းကိုအထိုးပေးနိုင်အောင်မှာ20ရာခိုင်နှုန်းပြတဲ့ဒီလူတွေကိုအရင်ဆုံးစထိုးမယ်ဆိုတဲ့အစီအမံလေးတွေဆွဲလာတာလေးတွေ့ရတာပေါ့နော်အဲ့တော့ကိုဗစ်ကာကွယ်ဆေးဘယ်လောက်ထိပေါင်းမြောင်နေပြီလဲပေါ့နော်အဲ့တော့ကိုဗစ်ကာကွယ်ဆေးထုတ်လုပ်တာတွေကလည်းဟိုကိုဗစ်စတဲ့ဟိုကကာကွယ်ဆေးကိုပတ်စံနေအရန်သုံးပြီးတော့နိုင်ငံတိုင်းကနော်လည်းပြန်ရတာထုတ်ကြတာပြန်ပြန်ထုတ်မှာပဲဒီကူးစက်တာကြီးရော့သွားမယ်ဆိုပြီးတော့တို့ကမှန်းတာပေါ့နော်အဲ့တော့ကျွန်တော်ကကာကွယ်ဆေးထုတ်ဖို့အတွက်အခုစူးစမ်းနေတဲ့ company ပေါင်း100ကျော်ရှိတယ်အဲ့ဒီနေရာမှာထိတ်ဆုံးရောက်နေတာတော့ကျွန်တော်တို့ဒီယူရောက်တယ်ရုရှားရောက်တယ်နော်အမေရိကန်ရောက်တယ် UK ရောက်တယ်ပေါ့နော်အဲ့လိုမျိုးအိန္ဒိယလည်းရောက်နေတယ်အထူးဆုံးရောက်နေတာကပြီးပြည့်စုံပြီလားဆိုတော့ဘယ်ဟိုကာကွယ်ဆေးရေးမှာမပြီးပြည့်စုံသေးဘူးပေါ့နော်အဲ့တော့တရုတ်ကိုစပြောလိုက်မယ်ဆိုလို့ရှိရင်တို့လည်းဟိုမေလဘုံလောက်တော့နော်ဂျွန်လလောက်ပါစပြီးတော့ကာကွယ်ဆေးကိုထုတ်ကြတာထုတ်တော့စမ်းအောင်တုံးနေကြတာပေါ့နော်အဲ့တော့ကာကွယ်ဆေးထုတ်ပုံအစဉ်အဆက်ကိုကျွန်တော်ကရှင်းပြမယ်ကာကွယ်ဆေးဆိုတဲ့အဓိပ္ပာယ်ကခုန remdesivir လို့ကုသဆေးမဟုတ်ဘူးအနစပီယာဒီဗိုင်းရပ်စ်ပိုးကိုသိတဲ့ဆေးဆိုတော့ယောဂဖြစ်တဲ့လူကိုဗိုင်းရပ်စ်ပိုးတွေနည်းပါအောင်ကျွန်တော်ထိုးမယ်ဒီကောင်လေးအလုံးမလုံနိုင်အောင်ထိုးမယ်ဒါကကုသတဲ့ဆေးကာကွယ်ဆေးဆိုတာကြတော့အဲ့ဒီဗိုင်းရပ်စ်ပိုးအကောင်လေးကိုကျွန်တော်ပြင်းမပစ်ထားအောင်တခုခုနဲ့ကျွန်တော်ဓာတုပစ္စည်းတွေနဲ့ကျွန်တော်တို့ပြောင်းပလိုက်တယ်ဒီ activate active မဖြစ်အောင်ဒီ activate ပေါ့နော်ဒီကောင်ငြိမ်ကြသွားအောင်ကျွန်တော်ပေါင်းဆက်တဲ့ဆေးတွေနဲ့လုပ်လိုက်တာအဲ့ဒီဗိုင်းရပ်စ်ကိုယူလိုက်တယ်တော့မို့ဗိုင်းရပ်စ်ရဲ့အပိုင်းအစမှာရှိတဲ့ antigen ပေါ့နော်လုံဆော်တဲ့ပစ္စည်းပါတဲ့အုပ်စာကိုကျွန်တော်ယူလိုက်တယ်အဲ့တော့ယူပြီးတော့ကိုခန္ဓာထဲကိုထည့်ကြည့်ရတဲ့အခါကျတော့ဟိုကနာလူသားဖြစ်အဲ့ဒီမှာအဲ့ဒီကိုတုံ့ပြန်တဲ့ဓာတ်တွေထွက်လာတာအဲ့ထွက်လာအောင်လုံဆော်ပေးတဲ့ဆေးကိုကျွန်တော်အပြင်မှာထုတ်တာပေါ့နော်အရင်ဆုံးဆိုနီးပညာကိုစဉ်းစားရတာပေါ့ဒီကာကွယ်ဆေးကိုဗိုင်းရပ်စ်ကိုတော့ငါတို့ယူလို့ရပြီဘယ်အပိုင်းကိုယူမှာလဲနော်ထိတ်ကအချွန်လေးကိုယူမှာလားအထက်ကဘာကိုယူမှာလဲပြီးတော့သူ့မပြင်းထန်အောင်ဒါကိုလူတွေထိုးပေးရတော့မှာလေခုမကူးစက်အောင်ကျွန်တော်အများကြီး view ဆိုင်နေရတဲ့ဂျာတွေကအဲ့ဒီဗိုင်းရပ်စ်ကိုလူတွေကိုထိုးပေးရတော့မှာအဲ့တော့ကျွန်တော်ကညင်ရှင်မအောင်လို့ကျွန်တော်ဝက်သက်တုံးကဆိုတော့ဝက်သက်အကောင်လေး live attenuated vaccine လို့ခေါ်တယ်ဒီအမုံလေးပြောင်လုပ်ပြီးတော့ကျွန်တော်တို့ကဆက်ပြီးတော့ကျွန်တော်ပြန်ထိုးသွင်းတာဒါပေမဲ့အဲ့ဒီကောင်ကြီးတကယ်ဝက်သက်ကြီးလို့မပြင်းထန်တော့ဘူးအဲနည်းနည်းလေးဖျားညာတာလေးဖြစ်သွားပြီးတော့အဲလူကကန်တာတို့မှဒီကောင်အကောင်ကိုတိုက်တဲ့ဓာတ်တွေပွားလာပွားအောင်လုပ်ပါအဲအဲ့လိုပဲကာကွယ်ဆေးဆိုတဲ့သဘောသဘာဝကဒါမို့ကျွန်တော်က active immunization လို့ခေါ်တာပေါ့နော်လူတွေကိုကာကွယ်ဆေးကျွန်တော်အမျိုးမျိုးထိုးခဲ့တယ်မိခိုင်ကာကွယ်ဆေးစုံစုံကြညာမိခိုင်ကာကွယ်ဆေးတွေစကမလို့ခေါ်တယ်နော်ပိုလီယိုဆက်ချတဲ့ဆေးတွေနဲ့ကျွန်တော်တို့ဒီပိုလီယိုဗိုင်းရပ်စ်ကိုကျွန်တော်ရင်ပါအောင်လုပ်ထားတယ်ဟိုဝက်သက်ဆိုလဲဝက်သက်ဗိုင်းရပ်စ်ကိုကျွန်တော်တို့ဒုက္ခမပေးအောင်လုပ်ထားတဲ့ဆောင်ထည့်ပေးလိုက်တာကိုခန္ဓာတော့ထည့်ပေးလိုက်တော့ကိုခန္ဓာဒါကိုတုံ့ပြန်တယ်ဟာငါ့ကိုတိုက်ပြီးထင်ပြီးတော့ကိုခန္ဓာရဲ့ဆွမ်းစနစ်ကနေဒီကောင်တုံ့ပြန်တဲ့ပစ္စည်းတွေထွက်လာတာအနီဘော်လို့ခေါ်တာအဲ့ဒါထွက်အောင်ကျွန်တော်လုပ်ပါအဲ့တော့ကျွန်တော်တို့ဒီကိုရိုနာဗိုင်းရပ်စ်ကိုအပိုင်းစာလေးပဲဖြစ်ဖြစ်
ตัวอาจารย์ตะคู่เว้ยพี่เราเราดาวยินป้าอองทุกข์มาไปอองพันนี้ไล่ไปတော့ตะคอกันเนี่ยมาเราทุบจักมาบ่เนาะเพราะว่านี้ปัญญาเบยอันเบยบ้านเนี่ยบ่รู้อยู่มะเลยสร้างแล้วอ่ะแต่ประมาณอเส้นบ่ป่าวเว้ยได้ทุบอ่ะโอเคพี่เรามาเราดานี้ปัญญาสร้างไปพี่มาเราเสร็จอยู่เนี่ยมาแล้วๆๆตะคอกันเนี่ยมาสร้างไปสร้างไปแล้วทุบจักสร้างไปแล้วมานัมเบอร์ 3 จ้ะเรามาเราลูรีมาสร้างหมดเราจูซ่าแล้วอ่ะอีกสงตริษันนี่มาสร้างหาดีอ่ะเนาะดาซีวาทุบดากาเวซีจ้ะเราลูรีมาสร้างสร้างเนี่ยคารามา clinical phase 1 2 3 4 ဆိုတာရှိ အဲ့တော့ပထမအဆုံးကျွန်တော်တို့ကဒီလူလေးနည်းနည်းလေးမှာ၄၅၆၆လေးစန့်ကြည့်လိုက်တာတုံ့ပြန်မှုဘယ်လောက်ထွက်လဲသူ့မှာထွက်လာတယ် antibody တက်ခဲ့လာဘယ်အချိန်မှာတက်သွားတယ်လဲအဲအဲ့လိုဆိုရင်အဲ့ဒီကနေမှာကောင်းလာပြီဆိုတာလူခုနကတော့နည်းနည်းခက်များများလူအရွယ်တစ်ခုပေါ့တန်ကြံမှာတန်မှာတန်မှာထွားကြိုင်းတဲ့လူတွေကိုကန်ဆိုအောင်ကောင်းနေတဲ့လူတွေတို့ခါမပြောင်းနည်းနည်းလေးစမ်းအဲ့လူတွေက volunteer တွေစမ်းခံနေရတာတိုင်းပြီးထိုးလိုက်တော့တို့တွေမှာလည်းဟုတ်ပြီဒါတို့ပထမတစ်ချိန်ထိုးကြည့်တယ်ဘယ်လောက်မီလီဂရမ်လေးနဲ့နည်းနည်းလေးပါတဲ့ဥစ္စာကို တို့ကြတိကောက်မှာတိုက်သိက်လည်းမကြခင်အန်တီဘော်ဒီကတက်လာတယ်အဲလိုတက်တိုက်ခိုက်မဲ့ပစ္စည်းတွေထွက်လာတယ်ချို့ကြတော့အထွက်နှေးတယ်နောက်ကကြနှာခါပြန်ထိုးရတယ်အဲ့လိုမျိုးတွေပေါ့နော်အဲ့ဒါကကျွန်တော်တို့ခုနပြောတဲ့လူတွေပါစမ်းလာဆိုင်းနေတဲ့ကျွန်တော်သိလာတာပေါ့နော်အဲ့တော့အဲ့ဒါကခုနကစေးဝါးကိုတခွက်ကနေမှာထုတ်ပြီးတော့ခုနတန်မာတဲ့လူတွေကိုစမ်းနေအဆင့်ဟာ clinical phase 3 ရောက်တူးရောက်နေပြီအဲ့ဒီမှာကျွန်တော်တို့အတူတူအောင်လင်းအောင်မြင်ချက်တွေဘယ်လောက်လဲပြန်လေ့လာတာပေါ့နော် phase 3 ကြတော့လူတွေထောင်နဲ့ချီပြီးတော့ကျွန်တော်စမ်းရအောင်အခု ကဘာပေါ်မှာရှိသမျှကိုဗစ်ကာကွယ်ဆေးစီ phase 3 မှာပဲရှိသေးတယ်။ထောင်နဲ့ချီပြီးတော့စမ်းထားပူတယ်။ဒါပေမဲ့အဲ့ phase 3 ကိုပဲအသက်အတန်လူတွေအများကြီးဖြစ်နေကြတဲ့ခါကျတော့ဒါတော့ငါတို့စမ်းမိပြီးပြီ။ထိုးကြည့်အောင်ွားဆိုပြီးတော့ထိုးဖို့အတွက်ကဘယ်လောက်ထိကျွန်တော်ကနံပါတ် phase 4လည်းမရောက်သေးဘူး။ပြီးတော့ဒီအဆင့်ပြီးလို့ရှိရင်ကျွန်တော်ကဒီကောင်လုံလုံစိတ်ချရတယ်လားဒုက္ခပါတယ်ပေးအောင်မလဲ။ဒီစီးကိုမှတ်ပုံတင်ရအောင်မယ်။စီးမင်းစီးကန်နေတိုင်းကျွန်တော်လုပ်ရအောင်မယ်။ အဲ့ဒီအဆင့်တွေလည်းမရောက်သေးဘူးပေါ့နော်အဲ့ဒါပြီးတော့မှကျွန်တော်ကကဲကဘာကိုဖြန့်ချိမဲ့မနူဖက်ချာလို့ခေါ်တဲ့အများကြီးထုတ်လုပ်မဲ့ဆေးဝါးအဲ့ဒီအဆင့်ကိုရောက်အဲ့တော့အဲ့ဒီဆေးဝါးထုတ်လုပ်တဲ့အများကြီးဆုံးနိုင်တဲ့အဆင့်ကိုမရောက်ခင် phase 3 မှာရှိတဲ့လူထောင်နဲ့ချီပြီးတော့စမ်းထားတဲ့အဆင့်မှာပဲရှိတဲ့ဆေးကိုကဲမထူးပါဘူးကွာငါတို့အခုနေမှာဆေးတော့ရနေပြီနော်အဲ့တော့ခက်မြန်မြန်ငါတို့ထိုးပလိုက်ကြအောင်ဆိုတော့တိုးပြီမှာစပြီးတော့ထိုးတာ ကျွန်တော်လည်းမေလကုန်လောက်ကနေစပြီးတော့ဂျွန်လဂျွန်ဂျွန်ဂျွန်လိုင်လောက်အထိကိုတော့သုံးလာအတွင်းမှာအဲ့ဒီစမ်းသက်ထားတဲ့ဆေးအဆုံးမရောက်သေးတဲ့ဆေးကိုလူသုံးသိန်းခွဲလောက်ထိုးပြီးသွားပြီဗျဘလူတွေထိုးလဲဆိုတော့တက်တက်ကြွကြွအလုပ်တော့မနိုင်ငံရောက်သွားလို့ကောင်လေလူတွေကျန်းမာရေးဝန်ထမ်းချိုးတွေပေါ့နော်အဲ့လိုထိုးရတာအဲ့တော့ထိုးရတဲ့ခါကျတော့အဲ့ဒီအဲ့ဒီထိုးဖို့အတွက်ကိုသူကဥပ
ဒီကာကွယ်ရေးချောင်ဖြစ်တဲ့ဘေးကတလောက်တော့မများဘူးလောကဖြစ်လို့တေသွားခဲ့ရင်ပို့ဆိုးသွားနိုင်တယ်ပို့ပြင်းထန်သွားမယ်အသက်ရှူသက်တွေတက်မယ်အဲ့တော့ကာကွယ်ဆေးရောက်ဖြစ်ရင်နာလာကျင်းတာပါညာဖျားလာလေးတွေနဲ့တိုက်ခိုက်တာလေးတွေနဲ့ပဲဆိုပြီးတော့အဲ့ဒါကိုအရေးဆုံးပြီးတော့ထုတ်လိုက်တော့လူတွေတန်းစီပြီးတော့ထုတ်တာပြောပြီးမှာအဲ့လိုပဲအခုတော်တော်စေကာကွယ်ဆေးကိုထိုးနေတဲ့နိုင်
ยังว่าโปลิโอซีโทโลจังรู้จอดตีว่าเรื่องกาบเวซีต้าพี่เนาะเอออะไรมีจังสิ่งเดียวซีลีโทเลกันเนี่ยขาเร่จะเป็นโคโปลิโอการ่าหรือว่าจังรู้อินเดียมาสุดที่ลุยเอาไปในตีว่าเรื่องมีอะไรพิเคบูเจ็บเนาะมีอะไรต้องตั้งไอ้ต้องตั้งแม่เส้นนี่แหละไม่เอาเดี๋ยวเนาะไอ้เราดูซีกูเราที่ซีชาร์ดเลยซีชาร์ดสักจะซีฟตี้บ่เนาะเราดูดีๆก็พอเราช่วงอันนี้บาลีทรูอันนี้สวันเถิดเลยเอฟเฟกซีบ่เนาะไอ้นักขู่จะลงไปในงานมามาเลวาดีรัสเซียเลยตุ้ซิลิโอนั่นเมลิปีเราเวสปูเนตไฟด์สปูเนตไฟด์สโรโหนว่าจะเราเนี่ยเราอากาศได้ยังกูคงพิวพิวตัวทุกเดือนสิยาไอ้ยังต้องไอ้กูนั่นว่าบาลีมาปูเจนตมิโยซาทูราตุ้มิโยซาทูขันอ่ะไอ้กูนั่นว่าโซเวียตก็ที่เราเวทีอุกาเลยงารู้ว่ามีอะไรลูกอะไรงารู้สินะเมียบีบิดก็วิลุคนั่นไม่เป็นไหมนั่นไม่ได้เป็นบีเนบีไอ้รอกก็ว่าลงมาแล้วมีเนี่ยตัวมันยังไปหาจอเราก็ไปยังใส่ลงนี่จ้ะไอ้รออาอันยาสูงอ่ะก็เฟสทูเนี่ยเฟสทรีบ่ช่วยเฟสวันบ่เนาะไอ้รอบลาวมิลลิกรัมโทรมาเลยสุราเรียมาตีจ้าดีลูกไอ้รอโทรจีไลน์ไหมไอ้จ้าเรามาอันยาสูงบ่เนาะเอาเมียนเนี่ยมองมีนเราสี่เจ้าลูกโจทาร์กาวิซีดีนั่นเจงทัวร์เลยนั่นเจงทัวร์ละมองไม่ทัวร์ไหมตัวช้ากาวิซีดูไปตัวกุยกาวิซีดูไปไอ้เราจะมาจังหวะพระธรรมตะลงทุบยิงนะเสียชีวิตจ่ายนะตรงทุบไหมไอ้เลยไอ้มาจังหวะไอ้ที่ไอ้ไอ้นี่บริบอกคุณนะเออกุขันสว่างปลอกใกล้ๆใกล้ๆไหนเนี่ยสว่างปลอกแต่ละเลยสุดเราตัวตั้งบีจ่อเอาเมียนเนลุยูซาบีจ่อจังหวะทุบยาละบ่เนาะไอ้เราอย่าได้ละบ่ด้วยกันกงจ้าดีกั
ตะกุตะกุมนี่ตะกุมมันดูเปียเนาะอเมริกันมาคุณน่ะมอดานาเนี่ยไฟเซอร์คอมพานีอยู่ป่ะเนาะดีกองเนี่ยตะลงโกตํารวจดอลลาร์30คนน่ะตรงมานะเจ๋งทั่วมาเลยส่วนเช่าใส่จองว่าเนาะ60ล้านรอบชื่อเนาะไอ้ห่าก็ด่าก็อเมริกันมาซีโนดังชาดังกันเลยตัวอ่ะอายเบลียนเนี่ยฉีบไปทุบต่อมั้ยဆိုပြီးတော့သူတို့လုတ်ကုန်ကြတယ်เนาะတကယ်တမ်းကအရေးပေါ်ကာလတည်ပြီးမှာဥပဒေကထမ်းပြီးတော့ထိုးဝင်ပြလိုက်တာအဲ့ဒီဈေးတွေ
ဒီကနေ့ဒုံနေလောက်မယ်အမေရိကန်လည်းဒုံနေလောက်မယ်ညာမလေးတမျိုးနဲ့သူကလည်းเนาะအိန္ဒိယကလည်းထုတ်တော့မယ်အဲ့တော့ကျွန်တော်တို့အိန္ဒိယကနေပြောရမ်ဒက်ဆီဗီစီယာစီးတွေကျွန်တော်ကောင်းလာပါပြီအမေရိကန်သမ္မတထိုးလို့တိုးလို့ကောင်းလူကောင်းလာတယ်ကိုယ်နိုင်ငံနဲ့ဆန်းသုံးတာကောင်းတယ်ဆိုထထထထမှားလာတော့ရသလောက်ကိုဝင်နေအောင်ပြောလိုက်သေးတာပေါ့เนาะအဲ့ဒီချိန်မှာပဲဒီဗိုင်းရပ်စ်နဲ့
ရှာရှိပြန်တော့အမေရိကန်တော့တင်းခံတော့မယ်ငါတို့ဟာတွေထိပြောက်တယ်အဲ့တော့ကျွန်တော်တို့ကာကွယ်ဆေးကိုကျွန်တော်တို့ကိုအခုလိုက်ရဆိုကြပါစို့ကျွန်တော်တို့ပြင်ကျွန်တော်တို့မထိရတာကြီးရလာမလားတော်ဒီမို့ဒီလိုစမ်းတိုင်ရင်ကိုလူတွေတော့ပြန်ထိုးငံမှာလက်မောင်းနေပြုတ်မှာလားဘာလဲအုံနောက်ထဲကိုကျွန်တော်အမေရောက်မှာလားအဲ့လိုမျိုးတွေကျွန်တော်တို့မရှိဘူးလောလောဆယ်တေးကတော့တို့လူတော်တော်များများကိုထိုးပြီးတော့စမ
ကျွန်တော်ကြည့်တဲ့ကာကွယ်စိတ်ထိုးပြီးရင်ဒါတော့ဒါလူတိုင်းလည်းတွေ့တဲ့မှာလည်းဖြစ်နေတာပဲဟိုတို့အွေးမှာလည်းဖြစ်နေတာပဲထိုးပြီးရောနည်းလေးဖြားမှာပေါ့နော်ဒါတိတ်ကနေ300ကတော့လူတရားမှာ300လောက်ကတော့ဖြားနိုင်တယ်ပေါ့နော်အဲ့တော့လူတရားမှာ100ယောက်လောက်ကမောမနှန်းနေနေတဲ့ဟိုနည်းနည်းများလာပြီထိုးပြီးမောနေလို့ကတော့ပါလာပြီကျွန်တော်ကကြာနံပါတ်လူတရားမှာ100ယောက်လောက်က100တရားလောက်ကတော့နာမယ်တဲ
ကျွန်တော်တို့ကာကွယ်ဆေးမှာလည်းမွေးလာတဲ့ကလေးတွေသူကဘကုန်းကောင်းနဲ့မွေးလာကလေးလက်တူကြီးတို့လေးတွေထွက်လာတဲ့ကျွန်တော်တာရခါတွေရှိခဲ့ဘူးတဲ့เนาะကုန်းကောင်းတွေကိုမထိုးအောင်ကာကွယ်ဆေးလေးလက်တတ်နိုင်ဆိုထိုးရင်လည်းဘယ်လိုလဲပေါ့အူတိန်ကောင်းကာကွယ်ဆေးကိုကိုဗစ်ကာလမှာထိုးမယ်ဆိုပြီးတော့ကျွန်တော်တို့လူငယ်တွေအကုန်လုံးကိုတတ်လာနေတော့တိန်ကောင်းကာကွယ်ဆေးကလည်းထဲမှာဗိုင်
ဒီအကောင်ကိုကိုယ်တည်းထည့်လိုက်မှာကိုခန္ဓာတုံ့ပြန်လာတဲ့ဓာတ်တွေအများလာပြီးနိုင်အောင်ကျွန်တော်လုပ်တယ်ပြင်အဲ့တော့ဘလောက်အထိဒီအကောင်ကိုရိုနာဗိုင်းရပ်စ်ကပြင်းထန်တယ်ဆိုတော့အခုကိုယ်နိုင်ငံမှာပထမ line ကတော့ပြောတဲ့ silent hypoxia တွေတွေ့လာရောဂါရအာမထင်ထားတဲ့လူကမနေ့တနေ့ကနာမည်ကြီးပုဂ္ဂိုလ်ကြီးအဲ့တေဝါလာမျိုးတွေလည်းရှိလာတာပေါ့เนาะအဲ့တော့ဘလူးတေမဲ့လူကမသိဘူးကာကွယ်စရာအဲ့ဒီပိုးယူထားတာအဲ့ပိုးယူကကျွန်တော်တို့တွေကိုထည့်ပေးတော့မှာเนาะအထဲမှာအများကြီးပေါ့ပေါ့ပေါ့တော့အတက်နေဆုံးနီးပညာတွေတော့လောက်ထားတာပေါ့เนาะဒါပေမဲ့စိတ်ချရတဲ့ကျွန်တော်ပြောတဲ့ safety အဆင့်မှာမရောက်သေးပါဘူးเนาะခုနအဖက်ကစီဆိုတာတကယ်ဘယ်အဆွမ်းချက်ပြီလားဆိုတော့ကျွန်တော်မသိဘူးပြီးတော့တကယ်ကိုယ်နိုင်ငံမှာကာကွယ်စရာထိုးရင်တူးချင်းရတော့ဟုတ်တာပါဗျာထိုးလိုက်တယ် ကျွန်တော်အရင်တုတ်ခွေးကာကွယ်ဆေးလို့ပေါ့ဒါတောင်မှတုတ်ခွေးကာကွယ်ဆေးကကမ္ဘာတောင်ချမ်းထုတ်တာနဲ့ကမ္ဘာမြောက်ချမ်းထုတ်တာနဲ့ထိုးပြီးမာထိုးပြီးတယ်ဟိုမသိအဲ့ဒါကိုမှမထိရောက်တာရှိတာပေါ့နော်ကာကွယ်ဆေးထိုးတိုင်းလဲဟိုလုံးစည်းပတ်စီတရားရိုင်လုံးကာကွယ်မယ်လို့မပြောနိုင်ဘူးအဲ့တော့မိခင်ကနေပေးတဲ့ဘုရားဝက်သက်ကာကွယ်ဆေးနှုတ်ကနေပါလာတယ်အမေရဝက်သက်ငယ်ကဖြစ်တ
ကျွန်တော်တို့လည်းအခုဒီကာကွယ်ဆေးကိုကျွန်တော်တို့အခုတော့20ရာခိုင်နှုန်းသောသူများကိုကျမ်းမာရေးဝန်ထမ်းများနဲ့အသက်ကြီးသူများပါ냐ကိုထိုးပေးမယ်ဆိုလို့ရှိရင်လုံလောက်ပြီလားဆိုတော့အဲ့ဒီလူတွေကတော့အနည်းဆုံး အဲ့ဒီအဆင့်ရောက်ဖို့ကအနည်းဆုံးလူဦးရေ 60 ရာခိုင်နှုန်း 80 ရာခိုင်နှုန်းတော့ကျွန်တော်တို့နိုင်အောင်ထိုးပေးနိုင်အောင်တော့ကာကွယ်ဆေးတယောက်ယောက်ကိုလူဝမှာခုနိုင်ငံမှာ 50 လေးသန်းဗျာ 50 လေးသန်းဆိုတော့ကျွန်တော်က 60 ရာခိုင်နှုန်းမှာဆိုတော့အနည်းဆုံး 30 လောက်ကျွန်တော်ရအောင်ထိုးပေးရမှာဖေဖေဆောက်ရဲအဲ့တော့အဲ့ဒါမှာကိုပဲကြီးကိုနိုင်ပြီးတော့အိမ်ညာနိုင်ငံမှာထိန်းချုပ်သွားတော့ဝက
ก็เอาไว้ที่เราลุกอยู่ลุกอยู่จนเราท่องในใจเลยค่ะมาเปล่าสอนแทนไม่จนเราไม่ตีเลยทีนี้มาอากูโทรอ่ะเปลี่ยนชัวร์นักข่าวในเทเรซีรีส์เลยจนเราป่านเลยเอ๊ะแต่คอมมูนิตี้เราเนี่ยมาดูวะเนี่ยแล้วเสร็จช้าไหมสุดาไม่รู้ดีกว่าเนาะเอ๊ะอะไรลีกอะไรเบฮาร์กองเนี่ยจนเราไม่ตีเลยทรอทิกซ์ซังกับมาทิกซ์ซังยังไงเนี่ยในไงนี่มาเจ้าเนี่ยเดียวกูมีทุกคนเนี่ยทุกคนเลยได้แค่นี้ละเว้ยเอาที่อยู่กันเราเนี่ยไซโนแว
ကိုမနီကြီးကြီးတွေပေါ့ဗျာเนาะအဲ့ဒီလိုကုမ္ပဏီဖိုင်ဇာတို့အမေရိကန်ကလည်းလောက်ထိသူကအဆင့်300တို့ကပေးမထိုးသေးဘူးပြောရရင်တော့နော်ကာဝယ်ဆေးကိုအဲ့လိုမျိုးသူအနေအဲ့တော့တရုတ်ကစာပြီးထိုးနေပြီ UAE ကလည်းထိုးပြနေပြီပြောရရင်တော့နော်ဗလာဒီမာပူတင်ရုရှားကလည်းသူ့နိုင်ငံမှာထိုးမနေပြီအဆင့်တွေအကုန်လုံးကအဲ့ဒီလောက်လေဗယ်မှာပဲရှိတယ်အဆင့်300ကိုတောင်မှမကျော်သေးဘူး အဲ့တော့အဆင့်၄ဆိုလို့ရှိရင်စီးကန်းနဲ့တတ်မှတ်ပြီးတော့ကျွန်တော်ကထိန်းချုပ်တာတွေအဆင့်၅ဈေးွက်တွေဖြတ်ပြီးနေမှာကျွန်တော်အဆင့်၆ကစိုးစိုးနေရှိနေလားလိုက်ကြည့်နေရတယ်ပြန်ရုပ်သိမ်းတင်သိမ်းရမှာလေအဲ့ဒီအဆင့်တွေအမျိုးမျိုးကိုကျွန်တော်တို့မရောက်သေးဘဲနဲ့ကာကွယ်ဆေးထုတ်ဖို့အဆင့်၆တိရှိနေနေမှာအဆင့်၃နေရာမှာတင့်နေတာတင့်နေပြီးတော့အဲ့လောက်ကိုကျွန်တော်မြန်မြန်ဆန်ဆန်
ဒီကျွန်တော်တို့ကျွန်တော်တို့ဒီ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 
jaro toxic jaro di alu dama alu di alu di omiang aji jaro chat jule lo asa asa item jaro lue seung jaro waradia toxic jaro di bo lulo lula beli jule jadi itu dia matane hajaro lue wan bia wan sore pi asa asa item jaro wari pi bia macakan aja abu ni jaro be alu di lue kagwezi alu aye turu dengan marama face three bo no bia wae no turu aro tu ubu diri ne tu lue miai tan tan e tra tau bilia ne chi bi shi lue diri ma alu alu dengan jaro alu wame lue shi de ไอ้ไอ้หลูเนี่ยแหละบาเลยဆိုရှင်တခြားနိုင်ငံတော့သွားမှာလို့ရှိရှင်ไอ้หลูอุตส่าห์ไปထိုးတာ3သိန်းกว่าတော့ထိုးပြီးသွားပြီးဒါကျွန်တော်ဇူလိုင်လအကုန်လေးကိုစင်းကြည့်ရလားညနောက်ပိုင်းမှာထိုးနေရရှိသေးတယ်ไอ้လောက်လူတွေထိုးပြီးတော့သူတို့မေးကြည့်တဲ့ခါကျတော့ဘာလဲဆိုရှင်တခြားနိုင်ငံမှာကိုဗစ်ဖြစ်ပြီးတော့ဒုက္ခရောက်သွားမှာဆိုးလို့နောက်ဆုံးကာကွယ်ဆေးရဲ့90%ဆိုကြိုးဖြစ်ရှင်လည်း
ตีชาตีเดะโอ้ไปสระอันนี้เล็บเพื่อเดะกูมาลีลานี่ยาเดะกูรันด์เซบียาโบจะจะน้องพี่อ่อนเนี่ยบ่เนาะก้าวเนี่ยลูกพี่อ่ะกูเลยทำมาหมายยาวลาบีซีซีดิกูมาก้าวกูรู้ว่ากับพี่อ่ะจะน้องบ่ายลูกชาบเลยบ่เนาะอันนี้ไปก้าวเลยซีดิจะน้องวันนั้นทุบไปทุบไปทุบไปปีเดียวมาหาอะไรยาเราอายุยี่สิบบาทพี่บาดีเลยเฮ้ยอ่ะสกุลจะตายอยู่ยาวมาดีเลยเฮ้ยหรือว่ารู้ตุ้ยลายไปดูลูกมาเลย เอออะไรพี่ว่าบ่เนาะอ่าลงกางลงนอกกางเวนี่ยาเราดูยังตีนี่เลยเป็นยังไงคุ้มเดลส่วนนักข่าวเนี่ยเว้นลาบุด้วยนักข่าวเนี่ยประจำเดี๋ยวเลยเดี๋ยวมาที่บ้านเนี่ยเรากางเวนสิทูร่าบุก็สั่งนี่บ้าอันนี้เรามาลงบ้านเนี่ยเดี๋ยวนี้ลงนี่โซเชียลดิสเทนซิ่งเนาะอันนี้พี่เอาส่วนนี้จะได้เดี๋ยวนี้เดี๋ยววิจารณ์กันยังไงเราไม่ต้องรู้ยี่กาวเวกาลาเวบ้าจังไม่พี่บ่มีดีเนี่ยพี่ได้เสียตัวเนี่ยมาอะไรยี่จีเลยมาสเตอร์เม
ဒီကြာတော့ဗီးရပ်ဆိုကြဖြစ်မှုကြီးကျွန်တော်တို့ခံစားသွားရမယ်ဆိုရင်ဘယ်လိုလုပ်မလဲပေါ့เนาะအရင်ကျွန်တော်နမူနာတွေနဲ့ပြောပြရတယ်တော့ဝေးကာကွယ်ဆေးတွေမှာအမျိုးမျိုးနိုင်ငံမောင်းတော့ထုတ်နေကမှာကျွန်တော်တို့ထိုးပြီးတော့မထိရောက်တာတွေတွေ့ခဲ့ပြီးပြီเนาะဒုက္ခရောက်သွားတာတွေချို့သောကာကွယ်ဆေးတွေကြောင့်အုံနောက်အမီးရောက်သွားတယ်လူတွေရှိခဲ့ဘူးတယ်เนาะဗိုင်းရပ်စ်ပါလာတယ်ဗို
ตัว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 
di activate လုပ်ထားတဲ့ account လေးတော့ထည့်ထားတယ်သူ့မှာ antibody နည်းနည်းတော့ထွက်တယ်တကယ်ပြင်းထန်တဲ့ဘက်ကကိုယ်ဝေးမှာကြီးကိုယ်စီဝင်လာရင်အဲ့တော့ကာကွယ်ဆေးထိုးပြီးကျွန်တော်လက်မောင်းခတ်လို့မရသေးဘူးဈေးအောင်ပါပဲ
မျက်နှာဖုံးတက်အောင်ပါပဲ face mask လေးတက်အောင်ပါပဲကျွန်တော် social distance လို့အောင်ပါဒီဟာလို့ကျွန်တော်သေချာသိချာပြီးဒီလိုနီးနဲ့ကျွန်တော်ကာကွယ်ရမှာပေါ့เนาะအားလုံးတော့အားလုံးတော့လူတွေဗိုင်းရပ်ကာကွယ်ဆေးကိုမျှော်လင့်နေကြတာကျွန်တော်ကိုယ်တိုင်မျှော်လင့်နေပါတယ်ဒါပေမဲ့နိုင်ငံတော်ကလူကြီးတွေကနေပြီးတော့သင့်တော်ကြီးမသင့်တော်ကြီးကိုယ့်အမှုကြားတွေကနေဝင်လာတဲ့ဆေးတွေကိုမသုံးဖို့ဆရာတွေကနေကိုယ်နေကပြောကာကွယ်ဆေးဆိုတာဟိုအမှုချိန်တစ်ခုမှထိန်းထားတယ် ဒီကာကွယ်ဆေးကကိုးချင်းပြတ်သွားရင်လကားတော့ဘယ်လိုနေဘာမှကျွန်တော်တို့အသုံးဝင်တော့ဘူးလေကျွန်တော်တို့ကဘေးကင်ကာကွယ်ဆေးတွေကအစပေါ့နော်ရေခဲတစ်တာထဲမှာလေးဒီဂရီစင်တီဂရိတ်မှာထားရမယ်အပြင်မှာ၃၄ဒါရီပဲခံတယ်၃၄ဒါရီကျော်ရင်သုံးလို့မရတော့ဘူးလကားပဲအဲ့ဒါကြီးကိုကျွန်တော်တို့ဆေးတိုင်တွေမှာဒီလိုပဲရောင်းနေတဲ့ရေခဲတစ်တာမထည့်ပဲနဲ့ရောင်းနေအဲ့ဒါကြီးကအထိမထိရောက်ပဲကျွန
ဒီကျင်းနေပါတယ်မကြသေးတဲ့အဆင့်မှာအရေးပေါ်ဆိုတော့ဥပဒေတတ်မှတ်ပြီးတော့အမြန်ထိုးကြပါဆိုတရုတ်ကခွင့်ပြုလိုက်တဲ့အချိန်ကျွန်တော်နိုင်ငံခွင့်ပြုမှာလာပေါ့เนาะကျွန်တော်လူတွေဟိုအမြန်တူဝါစာကျွန်တော်အသက်ကိုတန်ဖိုးထားပါတယ်လို့ပြောနေရင်တော့ကာကွယ်ဆေးကြောင့်ဒုက္ခမရောက်အောင်ပေါ့เนาะအဲကျွန်တော်ကဒါမကောင်းမြင်တဲ့ပြောတာမဟုတ်ကာကွယ်ဆေးပေါ်လာရန်ကောင်းတယ်ဒါပေမဲ့
Ini dua biji. Kena aku turun lalu lalu ni jalan. Nasasi ya, telah ada mana jengi tua mesra. Mereka tu tuh deh. Nah, orang American Zeno ni ada. Dolar 600 dolar jam. Tapi show ni kan ni ada 6 dolar lalu berjam mesra. Zit yang ni jam tuh. Kita jangan lupa wei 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 tuh mesra tuh mesra. No, ada ni ya. Kena pelau jaja kan. Mereka dapat ni terhabian tua omala. Eh, ini boleh dikehendak mana soal santai dia seni versi ni dia, belum mah awam makan dulu. Yang si visa kagoi, songjo cengah mekan ni, santai visa, awamian visa. Kacau mereka kagoi tu, ni kan hobi atau jalur cawaya kau papi anggur ni. No, elu beri ane jalur kagoi ziri ulu ini ulu ini ane beri. Nangu, ubi jilat piak wama pun, no, ramai pun ane beri. Aik seni, ini jalur sah ni beri, no, seni tunga ni beri, sah tunga ni solo seni atau jamah ni de. Alam orang kagoi sih, nai nai ni ni dekat tu tuan ye, cerita guna belo, lu kebal lu uye, no orang caw saya kan, no sih saya kan, no tobi tuan no hard ni kan, yoga ni yang jauh lebih siapa ni. Alam orang bego ni, covid yoga, biar ni, kengui zat jauh ni, kan ya.